ပြောဝင်စားအရွယ်မှာကလေးကအိမ်အောင်ကြသွားခဲ့တဲ့အနုပညာရှင်တယောက်ဆောင်မင်းသမီး၅ဦးမင်္ဂလာပါပရိသတ်ကြီးရေမြမထုံတဲ့ဥပဒေအရာလူပြိုအပြိုအရွယ်ရောက်မှသာအိမ်အောင်ပြုရတဲ့ထုံဆန်ရှိခဲ့ပေမယ့်အပြိုတော်မဖြစ်သေးခင်မှာအိမ်အောင်ကျသွားခဲ့တဲ့နမဲကြီးနုပညာရှင်၅ဦးရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။နံပါတ်၁တရုတ်ဆောင်တဲ့မော်ဒယ်ရုံးဝတီလွင်မိုးနမဲကျော်တရုတ်ဆောင်မင်းသားကြီးတယောက်ဖြစ်ခဲ့တဲ့တရုတ်ဆောင်လွင်မိုးရဲ့တမီးအကြီးဖြစ်တဲ့ရုံးဝတီလွင်မိုးဟာချောမောလာပါတဲ့ရုပ်ရည်လေးကြောင့်အသက်၁၈နှစ်မပြည့်ခင်အရွယ်ကလေးကပရိသတ်တွေခြားထဲမှာရေပန်းစားကအပိချင်းအခိုင်မာရရှိခဲ့တာဖြစ်ပါတယ်။အောင်မြင်မှုအစာပြိုးကစားအချိန်အသက်20အရွယ်မှာတော့နိုင်ငံသားမှကြောင်တက်နေရင်ချစ်သူနဲ့လက်ထပ်လိုက်တာကြောင့်အလုံးကနှမျောတသဖြစ်ခဲ့ကြရတာဖြစ်ပါတယ်။နံပါတ်2တရုတ်ဆောင်ဆန်နီမြင့်လွင်စိုးညီမတွေကတယောက်ဖြစ်တဲ့ဆန်နီမြင့်လွင်ကလည်းအောင်မြင်မှုတွေကိုကြော်ခိုင်းပြီးသူမရဲ့ချစ်သူဖြစ်သူကိုတီဟာနဲ့အများဆုံးလက်ထပ်ထိမ်းမြှားခဲ့တာဖြစ်ပါတယ်။နောက်ပိုင်းမှာတော့ဆန်နီမြင့်လွင်ကမိသားစုဘဝကိုသာကောင်းမွန်စွာဖြတ်သန်းခဲ့ပြီးအနုပညာအလုပ်တွေလည်းမလုပ်ကင်တော့တာကြောင့်တချို့ပြိသက်တွေကတော့ဆန်နီမြင့်လွင်ကိုနှမျောတတဖြစ်ခဲ့ကြရပါတယ်။နံပါတ်3တရုတ်ဆောင်ဟေမန်အောင်ဗီဒီယိုခေတ်ကဇာကားများစွာကိုရိုက်ကူးခဲ့တဲ့တရုတ်ဆောင်ဟေမန်အောင်ကတော့အသက်22နှစ်အရွယ်မှာကလေးကမိဘတွေသဘောမတူတဲ့ချစ်သူနဲ့အချစ်ကိုကူးကွယ်ပြီးလက်ထပ်သွားခဲ့တာပဲဖြစ်ပါတယ်။လက်ထပ်ပြီးနောက်ပိုင်းမှာဆိုရင်လည်းစိတ်တဘောလာခြင်းမတိုက်ဆိုင်တာတွေများပြားခဲ့တာကြောင့်အိမ်နောက်သက်တစ်နှစ်အတွင်းမှာပဲကွာရှင်းပြတ်စေခဲ့ကြတာဖြစ်ပါတယ်။နံပါတ်4နမဲကျော်တရုတ်ဆောင်မင်းသမီးကျော်ရွှေမုံရက်ဒီအသက်18နှစ်မပြည့်ခင်ကလေးကနုပညာလောကထဲကိုခြေချခဲ့တဲ့အချိန်မင်းသမီးရွှေမုံရက်ဒီကတော့အောင်မြင်မှုထိတ်ဆုံးထိရောက်နေတဲ့အချိန်မှာဘသူကမှဂရုမစိုက်ပဲဆိုတော့ရွှေထူးကိုလက်ထပ်ဖို့အထီးရွေးချယ်သွားခဲ့တာဖြစ်ပါတယ်။ရွှေထူးနဲ့လက်ထပ်သွားတဲ့အချိန်မှာတရုတ်ဆောင်ရွှေမုံရက်ဒီကအသက်20အရွယ်သာရှိသေးတာပဲဖြစ်ပါတယ်။နံပါတ်5တရုတ်ဆောင်မေကဗျာအမြဲတမ်းလန်းစပ်တက်ကြွပြီးနုပြိုနေတဲ့တရုတ်ဆောင်မင်းသမီးကျော်မေကဗျာဟာဆိုရင်လေအနုပညာလောကကိုဝင်ရောက်လာပြီးတစ်နှစ်လောက်အတွင်းမှာပဲအသက်ငယ်ငယ်ရွယ်ရွယ်နဲ့အိမ်အောင်ပြုသွားခဲ့တာပဲဖြစ်ပါတယ်။သမီးလေးကင်းကမေကိုမွေးဖွားပြီးနောက်ပိုင်းမှာတော့တရုတ်ဆောင်မေကဗျာကခင်မုန်းဖြစ်သူနဲ့ကွာရှင်းပြက်စဲခဲ့ပြီးစင်ကယ်မာသားဘဝနဲ့ရပ်တည်ခဲ့တာပဲဖြစ်ပါတယ်။အသက်ငယ်ငယ်လေးတွေနဲ့ဘာကူမှမစင်စားပဲကိုချစ်ရတဲ့သူကိုမျက်စိဆုံးမိတ်ပြီးလက်တွဲခဲ့ကြတဲ့တရုတ်ဆောင်မင်းသမီးတွေရဲ့ဘဝကိုအားကြကြရဲ့လားဆိုတာပရိသတ်ကြီးကလည်းဖြေကြားပေးခဲ့ပါဦးနော်။